อ่าสวัสดีครับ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 อ่าสว
အားလုံးပဲသိကြတဲ့အတိုင်းပဲအော်ဒီပါတရီကနေဆိုရင်တော့မြန်မာစာကိုယူနီကုတ်အနေနဲ့တနိုင်ငံလုံးအသုံးပြရမယ်လို့ပြောပါတယ်တနိုင်ငံလုံးအနေနဲ့ဇော်ဂျီအသုံးများတဲ့ဇော်ဂျီကနေပြီးတော့ယူနီကုတ်ကိုပြောင်းတဲ့အသုံးပြုဖို့ဆိုတာတော့ခုနကကျွန်တော်အင်ဂျီလေးပြသလောက်ဒါမြန်မာတော့မဟုတ်ပါဘူးနည်းနည်းသုံးနည်းလေးကြာကောင်းကြာသွားနိုင်ပါတယ်အဲ့ဒီအတွက်အခုဂျူတိုရီယယ်တွေကတော့အော်ဒီပါတ
တယ်အခုဂျူရိုရီယယ်လေးကိုပြုလုပ်နိုင်မှုအတွက်ဆိုရင်တော့အခုဗီဒီယို post ရဲ့ background မှာကျွန်တော်တင်ပေးထားတဲ့ဒီ file တွေကိုအရင် download ပြီးတော့အခုဂျူရိုရီယယ်လေးကို live လုပ်လို့ရပါတယ်အခုလို file ကို download ပြီဆိုတာနဲ့အဲ့ဒီ DNG ဆူထားတဲ့ DNG file လေးကိုဖွင့်လိုက်ပါဒါဆိုရင်တော့ဒီလို download တဲ့မြန်မာ Unicode Tutorial ဘိုင်ဒေါက်တာမတ်ဆိုတဲ့ file လေးပေါ်လာပါလိမ့်မယ်အဲ့ဒီထဲမှာမှUnicode font ရှိတဲ့ဇီကိုဖွင့်လိုက်ပါဒီမှာတော့ပြည်တော်စု font version 2.5.3 ကိုကျွန်တော်ရွေးပြထားပါတယ်အဲ့ဒါအဓိကတော့ဒီ office suite တွေနဲ့ mac os အနေနဲ့မှာဆိုရင်တော့အရင်ဒီတဲ့နေတဲ့ version ကိုသုံးပြမှာဖြစ်ပါတယ်အဲ့လက်ရှိတော့ကျွန်တော် update ကိုပဲပြတော့မှာဖြစ်ပါတယ်ပြည်တော်စု font ကတော့ဒါ version 2.5.3 ရဲ့နောက်ဆုံး version ဖြစ်ပါတယ် application folder ထဲမှာရှိတဲ့ font board ဆိုတဲ့ application ကိုဖွင့်လိုက်ပါဒါဒီထဲမှာမြန်မာ mm နဲ့မြန်မာဆိုင်ရန်ဆိုတော့ဒါ app ရဲ့ logo တွေကထည့်ပေးထားတဲ့မြန်မာ unicode logo ဖြစ်ပါတယ်ဒီ logo ကိုကျွန်တော်တို့ကပြည်တော်စု font နဲ့တချို့နေရာမှာလက်ကွက်မတူတာဖြစ်တဲ့အတွက်ဒီနှစ်ခုကို disable ပေးလိုက်ပါမယ် disable မရတဲ့လူတွေကတော့ right click ခောက်ပြီးတော့ show in finder သွားပြီးတော့မှပြပြဆိုတာနဲ့ဒီပြည်တော်စု font 3ခုကိုဒီ font board application တွေကိုဆွဲထည့်လိုက်ပါဒါဆိုရင်တော့ပြည်တော်စု font နဲ့ရေးထားတဲ့ file တွေ office file တွေရော unicode နဲ့ရေးထားတဲ့ office file တွေရော website တွေကိုဖတ်လို့ရနိုင်ဖြစ်ပါတယ်ရိုက်ဖို့အတွက်ဆိုရင်တော့ unicode လက်ကွက်ထည့်ပေးရမှာဖြစ်ပါတယ် unicode လက်ကွက်ကတော့လက်ရှိမှာတော့ကျွန်တော်ရှာကြည့်တော့ဆိုရင်တော့လက်ကွက်က3မျိုးလောက်ရှိပါတယ် gimmick version 1.5.2 ကတော့အားလုံးအတွက်တော်တော်လေးအဆင်ပြေတာဖြစ်တဲ့အတွက် gimmick version 1.5.2 ကိုပဲနံပါတ်1အနေနဲ့ရွေးချယ်ထားပါတယ်ဒီ gimmick version 1.5.2 မှာဆိုရင်ဒါဆိုကြီး keyboard လည်းတခါတည်းပုံဝင်လာပြီဖြစ်ပါတယ်အဲဇော်ကြီး keyboard ကိုသုံးမယ်ဆိုရင်တော့ဒီ unicode တွေကိုပြန်ပြီးတော့ပိတ်ပေးရမှာဖြစ်ပါတယ် gimmick ကိုအရင်ဆုံး intro ပြုလုပ်ပြီးပါအဲဆိုရင်တော့ဒီကောင်ကိုကောက် log out ပြုလုပ်ပေးရမှာဖြစ်ပါတယ် login ပြုလုပ်ပြီဆိုတာနဲ့ system preference keyboard ကိုသွားပြီးတော့အခု install ရတဲ့ unicode keyboard ကို add ပေးရမှာဖြစ်ပါတယ် import ဆိုမှဆိုရင်အပောင်းနေလိုက်ပါ multi language ရဲ့မှာဆိုရင် gimmick ဆိုပြီးရှိပါတယ်ဒါဆိုရင်တော့ unicode keyboard ကို install ပြုလုပ်ပြီးတော့အသုံးပြုလို့ရရဖြစ်ပါတယ်အစမ်းရကြည့်မယ်ဆိုရင်လည်း gimmick ကိုခေါ်လိုက်ပါ gimmick ထဲမှာပြည်တော်စု mm ဆိုတဲ့လက်ကွက်ကိုခေါ်ပြီးတော့ကျွန်တော်တို့စတင်ပြီးတော့အသုံးပြုလို့ရရဖြစ်ပါတယ်အဲ့တော့ unicode နဲ့ရိုက်တဲ့ key တွေဖြစ်ပါတယ်အခုလို unicode ကို default ထားထားပေမဲ့လည်းဇော်ကြီးတွေကိုအသုံးပြုတဲ့တွေရှိအောင်မှာဖြစ်ပါတယ်အထူးသဖြင့် Viber နဲ့ဒါ WeChat တို့ application တွေမှာဆိုရင်တော့တစ်ဖက်က unicode နဲ့ပို့ရင်ကိုက unicode ဆိုရင်တော့ဖတ်လို့ရမှာဖြစ်ပြီးတော့ဇော်ကြီးနဲ့ပို့ရဆိုရင်တော့ကိုကဇော်ကြီးလုံးမထားလို့ဆိုရင် font တွေကမနိုင်မှာဖြစ်ပါတယ်အဲ့ဒီတော့ဒီ unicode ကို default အသုံးပြုတာမှန်တော့လဲဇော်ကြီးကိုလည်းကျွန်တော်တို့က second bucket အနေနဲ့ဒါထည့်ထားလို့ရပါတယ်ထည့်တိုးတော့လည်းဒီကန်နဲ့အသုံးပြုလို့တော့မရပါဘူးတိုးတော့လည်းဒီအခုဇော်ကြီး font ထည့်ပြီးတော့ unicode နဲ့အဖွင့်ပိတ်ပြုလို့ပြီးတော့အသုံးပြုမှာဆိုရင်ပြုလို့လို့ရပါတယ်ဒီတော့ကျွန်တော်ပေးထားတဲ့ file တွေထဲမှာ zogi form file dng file ကိုဖွင့်လိုက်ပါဒီထဲမှာ zogi form ဆိုပြီးတော့ရှိပါတယ် zogi form file ကို form board application တွေကိုဆွဲထည့်လို့ရပါတယ်ဒါတော့ခုနကထည့်ပြီးဖြစ်ပါတယ်ပြီးပြီဆိုရင်တော့ဒီလက်ကွက်အနေနဲ့ဆိုရင်တော့ဆိုတော့ key match မှာပါတယ် zogi form လက်ကွက်ကိုအသုံးမပြုခြင်းဘူးဆိုရင်လည်းဒီလက်ကွက်ကိုထပ်မံပြီးတော့ထည့်သွင်းထားလို့ရပါတယ် system preference keyboard မှာ zogi keyboard ကိုထပ်မံပြီးတော့ဖော်မယ်ဆိုရင်လည်းဖော်လို့ရပါတယ်အပောင်းနေပြီးတော့အားသားထဲမှာဆိုရင်ဒါ Zogi keyboard ရောက်ရှိနေပြီဖြစ်ပါတယ်အဲ့တော့နှစ်ခုလုံးအခုဆိုရင်တော့ဒါ Unicode ရော Zogi ရောနှစ်ခုလုံးက enable ဖြစ်နေတာဖြစ်ပါတယ်ဒီတော့ font တွေကမှန်မှာမဟုတ်ပါဘူးပြည်တော်စု font ကိုအသုံးမပြုခြင်းဘူးဆိုတော့ Zogi ကိုအသုံးပြုခြင်းလဲဆိုတာနဲ့ပြည်တော်စုအခုဒီ font board ထဲမှာရှိတဲ့ပြည်တော်စု font နှစ်ခုကို disable ပေးရမှာဖြစ်ပါတယ် off font တွေမှာရှိတဲ့ Zogi ကတော့ enable ဖြစ်နေမှာဖြစ်ပါတယ်အဲ့ဒီလိုပဲ Zogi font ကိုအသုံးမပြုခြင်းပဲနဲ့ပြည်တော်စု font တနည်းအားဖြင့် unicode font ကိုအသုံးပြုခြင်းလဲဆိုရင်တော့ဒီပြည်တော်စု font တစ်ခုကို enable ပေးထားလို့ရပါတယ်အဲ့ဒါဆိုရင်တော့ဒါ default အနေနဲ့ဆိုရင်တော့လက်ရှိတိုင်းဆိုရင်မြန်မာ unicode ပြည်တော်စု font က default ဖြစ်ပြီးတော့unicode နဲ့ရေးထားတဲ့ website တွေမှာဆိုရင်တော့ဆက်လက်ပြီးတော့ unicode ကိုအသုံးပြုနိုင်မှာဖြစ်ပါတယ်အခုကျွန်တော်ပြုလုပ်ထားတဲ့ file တွေထဲမှာ unicode နဲ့ရေးထားတဲ့မြန်မာ dictionary လည်းထည့်ပေးထားပါတယ်ဒီနေရာမှာတော့ဒီ dictionary ကတော့အခုပြတဲ့လမ်းကြောင်းလေးမှာထည့်ပေးရပါမယ်
အရင်ဆုံးတော့ comment ရှိကြည့်နေဒါလမ်းကြောင်းခေါ်လိုက်ပါအခုပြောတဲ့လမ်းကြောင်းအတိုင်းလေးပဲရိုက်ပေးလိုက်ပါအဲ့ဒီလမ်းကြောင်းအတိုင်းရိုက်ပြီးပြီဆိုတာနဲ့အခုထည့်ပေးထည့်ရတဲ့ dictionary လေးကို copy လုပ်ပြီးတော့မှ paste လုပ်ပေးလိုက်ပါအဲ့ဆိုရင်တော့ဒီရဲ့ dictionary preference မှာ honor kind unicode dictionary ထည့်သွင်းပြီးဖြစ်ပါတယ်ဒီ dictionary ကိုအသုံးပြုဖို့အတွက်ဆိုရင်တော့ dictionary ကိုခေါ်ပြီးအသုံးပြုလို့ရတယ်လို့မိမိ internet ကြည့်တဲ့အချိန်မှာဆိုရင်လည်းဒါ pressure sensor ပါတဲ့ model တွေမှာဆိုရင်တော့သိကျင်တဲ့စလုံးကိုဖိချလိုက်ပြီးဆိုတော့ねဒီ dictionary တက်လာမှာဖြစ်ပါတယ်အဲ့ဆိုရင်တော့ဒီစလုံးသိကျင်တာဆိုတော့ねဖိချလိုက်ပါအဲ့ဆိုရင်တော့ခုန unicode dictionary ကနေပြီးတော့မြန်မာလို dictionary ကိုဖော်ပြပေးနေမှာဖြစ်ပါတယ်Unicode ကိုအဓိကအသုံးပြုပေမဲ့ Zoji Font အသုံးပြုတဲ့လူတွေမိမိစာတွေပို့ချင်မှမြင်နေတယ်ဆိုရင်တော့ MM Font Converter ဆိုတဲ့ developer ကိုမျိုးမျိုးဆွေးထားတဲ့ application ကိုအသုံးပြုလို့ရပါတယ်ဒီ application ကိုအသုံးပြုပြီးတော့မိမိရဲ့ Unicode နဲ့ရေးထားတဲ့စာတွေကို Zoji Font ပြောင်းလို့ရတယ်လို့ Zoji Font နဲ့ရေးထားတဲ့စာတွေကိုလည်း Unicode ကိုပြောင်းပြီးတော့တင်လို့ရပါတယ်ပို့ချင်မှနှစ်ခုတင်ထားပြီးတော့မှမိမိရေးထားတဲ့စာတွေကိုမြင်အောင်ပြုလုပ်လို့ရပါတယ် MM Font Converter application ကိုဖွင့်ပြီးတော့မိမိပြောင်းလို့တဲ့စာလုံးတွေ Unicode နဲ့ရေးထားတာဖြစ်ဖြစ် Zoji နဲ့ရေးထားတာပဲဖြစ်ဖြစ်ပြောင်းလို့တဲ့စလုံးတွေကို copy လုပ်လိုက်ပါဒါတော့ Zoji နဲ့ရေးထားတာဖြစ်တဲ့အတွက် Zoji to Unicode ဆိုတာနဲ့ဒါ Unicode ကိုပြောင်းပေးသွားမှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ Zoji ရော Unicode ရောနှစ်ခုလုံး hybrid font ပေါ့နော်နှစ်ခုလုံးဗန်ဒီသုံးလို့မရဘူးလားမေးတဲ့လူတွေအတွက်ကတော့ Google Chrome မှာဆိုရင် MUA Web Unicode Converter ဆိုတဲ့ extension လေးကိုဒီ extension ကို install ပြုလုပ်ဖို့အတွက်ဆိုရင်ဒါ Google Chrome ကိုဖွင့်ပြီးတော့မှသူ့ရဲ့ extension store ကိုသွားပြီးတော့မှ MUA Web Unicode Converter ဆိုတာလေးကို Chrome app လို့ရပါတယ်အဲ့လိုအလိုက်ပြီးဆိုတော့ねဒါ system ရဲ့ computer ရဲ့ default font ကတော့ unicode ဖြစ်ရမှာဖြစ်ပြီးတော့ chrome browser မှာ zoji နဲ့ရေးထားတာတွေကိုလည်းအလိုလျောက် convert လုပ်ပြီးတော့ဖတ်လို့ရနေမှာဖြစ်ပါတယ်ပြောမယ်ဆိုရင် hybrid font တစ်ခုလုံးအသုံးပြုလို့ရနေမှာဖြစ်ပါတယ်အခုကျွန်တော်ပြပြသွားတဲ့ guide တွေကိုကြည့်ပြီးတော့ဒါ October 1ရက်နေ့မှာပြောင်းမဲ့မြန်မာ unicode ကိုအသုံးပြုမယ်ဆိုရင်လည်းအဆင်ပြေမယ်လို့ထင်ပါတယ်ဒီထို့တူပဲ zoji ကိုဆက်လက်အသုံးပြုရနေလဲဆက်လက်ပြီးတော့ဆက်သွယ်လို့ရမယ်guide တွေဖြစ်ပါတယ်ခြားလွယ်ချက်ရှိမှဆိုရင်လည်းအခုpost အောင်မှာအကြံပြုမှတ်ချက်ပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်